ာခက်ခဲလဲဆိုတော့ဒေါက်တာစီရာဆိုဆက်ပြီးတော့ခက်ခဲကြတာပေါ့နော်တခန်းမဲ့ပါရတာမအဲ့တခန်းအတွက်မူကအရန်တောင်းဝင်ကြည့်ခြင်းနဲ့ကို့တခန်းဆိုလဲတခန်းရုံးကြီးကြီးပေးလာတဲ့အလုပ်ပေါ်တောင်းဝင်ကြည့်ခြင်းနဲ့အတွက်ကြောင့်မလို့လူတယောက်နဲ့တယောက်ကအချိုက်မတူနိုင်အဲ့တော့မူကမချစ်ဘူးမူကမချိုက်ဘူးဆိုလဲမူကဘာမှပြောပိုင်ခွင့်မရှိဘူးမင်္ဂလာပါအဲဒီနေ့က Wood Fashion Show ပေါ့နော်အဲ့ပွဲလေးကိုဒါဒီဇိုင်နာကိုကဖိတ်လို့လာခဲ့တာပါဟုတ်အခုကမူကဒီပန်ရှိရှိတမီကျူကျော်ပါပေါ့နော်အဲ့ဒါကလည်းဒါဟိုတလောကပြီးသွားတဲ့ဇလန်တွက်လေးပေါ့နော်အခုက Channel 9မှာတော့စိစဆိဆိဆိုတဲ့ဇလန်တွက်လေးလာနေတယ်ဒါကတော့ကိုဟင်းဝင်းရံနဲ့ရိုက်ထားတဲ့ကားလေးလာနေတယ်ပြီးတော့အခုလက်တလောကတော့ဒါအိမ်မက်ထဲကအိမ်မက်စင်တူရိုက်ကူးနေပါတယ်ဟုတ်မူကဒီတရုတ်ဆောင်လောကရဲ့ဝန်တာကတော့ဒါနှစ်နှစ်နေပါရှိပြီနှစ်နှစ်နေပါလောက်ရှိပြီပေါ့နော်အဲမူကအရင်2018လောက်ကတည်းကတကယ်တော့ဒီလူမြလောကထဲမှာတောင်မော်ဒယ်အနေနဲ့ရော Miss အနေနဲ့ရောဖြတ်တန်းပြီးတော့ဝင်လာတာဆိုတော့ဒါဘာဖြစ်အဲ2018ကနေခု2023ဆိုတော့4-5နှစ်လောက်ရှိပြီဆိုတော့ဒါအတွေ့အကြုံတွေကလည်းဒါရတော့ရနေပါတယ်ပြီးတော့အခုလည်းဒီလူမြလောကဒီတရုတ်ဆောင်လောကထဲကိုဝင်နေတဲ့အချိန်အတွင်းမှာတော့အတွေ့အကြုံတွေကတော့အများကြီးပေါ့ဟုတ်မူကကျတော့ဒါငိုကလေးကမူရဲ့ target ကဒါတရုတ်ဆောင်ဖြစ်ချင်တာပေါ့နော်အဲငငယ်ကလေးကတရုတ်ဆောင်ဖြစ်ချင်တယ်ဒါပေမဲ့အဲဒီမူကဇာတိအနေနဲ့မူလောက်ကိုင်းနေတဲ့နေရာနဲ့ family နဲ့ကကျတော့အနုပညာလောကနဲ့ကနည်းနည်းဝေးတယ်ပေါ့နော်အဲဝေးတဲ့ခါကျတော့အဲမူကဒီ model လုံး model အနေနဲ့ပေါ့နော် Facebook မှာဒါ casting တွေ့တာဒါ miss casting မှာဝင်ပြိုင်ရင်းနဲ့ဒီလောကတွေရောက်လာတာပေါ့ဟုတ်အတွေ့အကြုံတွေကတော့အများကြီးပေါ့မူ18နှစ်လောက်က miss ပြိုင်ခဲ့တာဆိုတဲ့ခါကျတော့18နှစ်လောက်မှာမူက Miss International မြန်မာအနေနဲ့ဝင်ပြီးတော့ပြိုင်ခဲ့တာအမဘန်ကောက်မှာလည်းမြန်မာနိုင်ငံကိုစားပြုအနေနဲ့သွားပြိုင်ခဲ့တယ်။အပြီးရဲ့ခါကျတော့မူမန်လေးမှာပဲဒါ modeling အနေနဲ့လုပ်ကြိုင်တာပေါ့နော်။ one way ရှောက်တယ်ပြီးတော့ဒါ fashion show တွေရှောက်တယ်။ပြီးရဲ့ခါကျတော့မူအဲ2019-2020လောက်မှာရန်ကုန်တက်လာပြီးတော့မူတရုတ်ဆောင်ဘက်ကိုခုပြစ်တာပါ။ဟုတ်တယ်မူကဒီ Miss International မြန်မာကကျတော့မူ team ပွဲပေါ့နော်။ဒါ15-16ဝင်းကျင်ပြိုင်တဲ့ပွဲ14ရက်နေ16အတွင်းဆိုတော့မူ16နှစ်လောက်ကဝင်ပြီးပြိုင်ခဲ့တာဆိုတော့အဲ့တော့ကလေးပဲရှိသေးတာပေါ့နော်။အရန်ခက်ခဲတာပေါ့ခက်ခဲတယ်ဆိုတာလေအဲ့ချိန်တော့ကလည်းအဲ့ချိန်လေးရောအရန်ကိုခက်ခဲခဲ့တာဘာလို့လဲဆိုတော့မူအနေနဲ့ကကျတော့မူကအရန်ကိုဘယ်လိုပြောမင်္ဂလိပ်ဆက်ဆံနေပါလေတိတ်မနေဘူးပြီးတော့ဒေါက်ဖနက်တွေမိတ်ကပ်တွေအဲ့လိုဝတ်စုံနေနေဆိုတော့အရန်အလန်းဝေးတဲ့ခါကျတော့ဒါဒေါက်စီးဖို့တင်ရတာကမူအတွက်အရန်ကိုခက်ခဲခဲ့တာအဲ့ရနေဆက်ပြီးတော့ခက်ခဲဘယ်အစားခက်ခဲလဲဆိုဒေါက်ဖနက်စီးတာဆက်ပြီးတော့ခက်ခဲခဲ့တာပေါ့နော်အဲနောက်ပိုင်းမှာဒါမိတ်ကပ်လိမ့်နာတွေရောအကုန်လုံးဒါဖက်ရှင်နဲ့ပတ်သက်တာတွေရောအကုန်လုံးအများကြီးလေ့လာသင်ယူခဲ့ရတယ်ပြီးတော့မူဆရာကောင်းတမကောင်းတွေလည်းအများကြီးတွေ့ခဲ့တယ်အဲ့အတွက်ကြောင့်မလို့ပြီးတော့မူဆက်ပြီးတော့ဒီ model လုပ်ငန်းလုပ်တဲ့အချိန်မှာလည်းတွေ့ခဲ့တဲ့ဆရာတွေရောအမတွေရောကိုစင်နီယာကိုအမတွေရောအများကြီးသင်ပေးရတော့အများကြီးတော့အဆင်ပြေပါတယ်ဟုတ် pressure ကတော့ဒါဘယ်လုံးမဆိုတော့ pressure ရှိတယ်ဘာလို့လဲဆိုတော့မူကအရန်အလုပ်တစ်ခုကိုလုပ်တဲ့အချိန်မှာဟိုအရန်ဖြစ်ချင်တယ်ပေါ့နော်အဲ့စိတ်ကြောင့်ပဲကိုပို့ပြီးတော့ pressure များတယ်တစ်ခုခုဆိုရင်လေပြီးတော့ဒီဆက်ဆချင်းတရုတ်ဆောင်တဲ့အချိန်မှာဒါကိုထုံးထုံးနဲ့တရုတ်ဆောင်တာတွေပါတယ်အဲ့တော့ဟိုဘယ်ပြောမလဲတရုတ်ဆောင်နဲ့ pressure ရှိရဆိုတာထက်ဒါကိုလုပ်တဲ့အလုပ်ပေါ်မှာ pressure ရှိရပါဘောနော်ငါလုံနိုင်ပါမလားငါဖြစ်ပါမလားပြီးတော့ကိုကြောင်တခြားကိုနဲ့တွဲပြီးတရုတ်ဆောင်နဲ့အတားအကြီးမှမဟုတ်ဘူးဘောနော် pro talent အချင်းချင်းလဲမူကြောင်အနောက်ရှက်ဖြစ်မှာပြီးတော့ director တွေအနောက်ရှက်ဖြစ်မှာအရန်ဆိုတယ်ပြီးတော့မူရောချီချင်းနဲ့ဒီ leading role တင်ရိုက်တယ်ခေါင်းဆောင်တင်ရိုက်တဲ့ဒါမူရမူဂျူဆာတွေလည်းမူအတွက်နဲ့စိတ်ပြတ်မှာဆိုရဲပြီးတော့ပုံမလုံးနိုင်တဲ့အခါမျိုးမှာအဲ့လိုမျိုးသူတို့ကိုယုံကြည်ထားသမျှယုံကြည်မှုတွေလက်ကားပြမှာဆိုတဲ့အတွက်ကြောင့်မလို့ပို့ပြီးတော့ pressure ဖြစ်တာပေါ့ဟုတ်တောင်းဝင်ကြီးတာကတော့လေဒါ main character မှမဟုတ်ဘူးပေါ့နော်မူတို့ကတရုတ်ဆောင်လုပ်နေတဲ့သူတွေတိုင်းဖြစ်မယ်လို့ထင်ပါတယ်ဘာလဲဆိုတော့ကိုတခန်းမဲ့ပါရတော့အဲ့တခန်းအတွက်အရန်တောင်းဝင်ချိန်စင်းတယ်မူကကျတော့ဒါအရင်တော့ဟိုဘယ်လိုပြောရမလဲလင်းရုံမရိုက်ခင်တော့ကလည်းအရင်ကအဲ့လိုမျိုးတခန်းမဲ့ပါပါနှခန်းမဲ့ပါပါတိလို့ခေါ်ရရင်လည်းသွားရိုက်တယ်သွားရိုက်တယ်ဆိုတာလေလင်းရုံမှမဟုတ်ဘူးပေါ့နော်တရုတ်ဆောင်နေရရင်ချင်းတတ်တယ်ပြီးတော့လည်းဟိုဘယ်လိုဖြစ်လဲဆိုတော့ဒါတခန်းမဲ့ပါရတာမအဲ့တခန်းအတွက်မူကအရန်တောင်းဝင်ကြည့်ခြင်းနဲ့ကို့တခန်းဆိုလည်းတခန်းရုံးကြီးကြီးပေးလာတဲ့အလုပ်ပေါ်တောင်းဝင်ကြည့်ခြင်းနဲ့အတွက်ကြောင့်မလို့လင်းရုံမှမဟုတ်ဘူးဘယ်တော့ကပဲဖြစ်ဖြစ်အလုပ်တသေးလေးလုပ်တယ်ဆိုတော့မအဲ့တသေးလေးပေါ်တောင်းဝင်ကြည့်ခြင်းနဲ့စိတ်ရှိရဲအဲ့အတွက်ကြောင့်မလို့တော့
အကုန်လုံးကတော့စူးစမ်းပြီးလုပ်တယ်အဲ့နောက်ပိုင်းမှာဒါ living room အနေနဲ့ရိုက်လာတဲ့အချိန်ကျတော့ပုံပြီးတော့တောင်ဝင်ကြည့်တာပေါ့ကိုယ်ဒီဆက်လုံးကိုကိုယ်ရုံးချင်းနဲ့အနန္တာဖြစ်တော့ကြောင့်ပုံပြီးတော့တောင်ဝင်ချင်းတဲ့စိတ်တွေကြောင့်မလို့ဖြစ်တာပေါ့ဟုတ်အရင်ကတော့အမူပိုင်းညီမလေးတယောက်ခေါက်ထားသေးရိုက်တော့တော့ဒါညီမလေးအနေနဲ့တော့အများကြီးလက်ခံကြတယ်ပြီးတော့အခုဒီလောလက်ပြီးသွားတယ်ဒီပိုင်ရှင်ရှိဒီမှာဆိုလို့ရှိရင်လည်း Richard ဖြစ်နေအများကြီးအားပေးကြပါတယ်ဟုတ်ဘသူပဲဖြစ်ဖြစ်ပေါ့နော်ဒါမို့သဘောကျရလို့လည်းရှိတယ်သဘောမကျရလို့လည်းရှိတယ်ဒါပေမဲ့မို့အမြဲတမ်းတွေးထားတဲ့အရာတခုမို့လည်းအမြဲတမ်းပြောပြတဲ့စကားတခုရှိတယ်မူချစ်တဲ့အမှုပညာကိုလုပ်နေရဖြစ်တဲ့အတွက်ကြောင့်မလို့မို့ချစ်တဲ့သူတယောက်ရှိနေရင်အားပေးတဲ့သူတယောက်ရှိနေတော့မှမူရဲ့စူးစမ်းမှုတွေရပ်တန့်သွားမှာမဟုတ်ဘူးမူအများကြီးဆက်ပြီးစူးစမ်းသွားပါမယ်လို့ဟုတ်တိုက်ခိုက်တယ်လို့တော့မမြင်ပါဘူးဒါတယောက်နဲ့တယောက်ကအမြင်မတူဘူးလေနော်ဒါမူးဆိုလဲမူးချိုင်းနဲ့အဲ့ဒါအကိုဆိုလဲအကိုချိုင်းနဲ့မတူဘူးမူးချိုင်းနဲ့လည်းမတူဘူးအဲ့အတွက်ကြောင့်မလို့လူတယောက်နဲ့တယောက်ကအချိုက်မတူနိုင်အဲ့တော့မူးကိုမချစ်ဘူးမူးကိုမချိုက်ဘူးဆိုရင်လည်းမူးကဘာမှပြောပိုင်ခွင့်မရှိဘူးဒါမူးကတော့အတက်နိုင်ဆုံးစူးစမ်းပြီးနေတယ်အားလုံးချစ်အောင်တော့နေတယ်ပြီးတော့အားလုံးချစ်တယ်ဆိုအားလုံးချစ်တဲ့သူဆိုတော့ဒါလူတိုင်းဖြစ်ချင်တာပဲအဲ့လူတိုင်းရဲ့အချစ်တူရထားတဲ့သူဆိုတော့ဘာသူမဆိုဖြစ်ချင်တာပဲအမှုပညာရှင်တယောက်ကတော့ပြိတ္တရဲ့အချစ်ရနေရဲ့အမှုပညာရှင်တယောက်ကတော့ဒါပြိတ္တအတွက်လုပ်နေရပဲလေပြိတ္တအတွက်လုပ်နေရဖြစ်တဲ့အတွက်ပြိတ္တကချစ်တယ်လက်ခံတယ်ဆိုရင်ဝမ်းသာတယ်ဒါပေမဲ့ပြိတ္တတရားမို့မချစ်ဘူးလက်မခံတဲ့ပြိတ္တတွေရှိတဲ့အခါကျရင်လည်းမို့ကဝမ်းနေပဲနဲ့ပြိတ္တတွေချစ်လာအောင်အများကြီးစူးစမ်းပြီးနေထိုင်ပါတယ်အခုထိပေါ့နော်မို့စပြီးတော့အမှုပညာလုပ်တဲ့လုပ်ကြရအောင်မှာအခုထိမို့ချစ်ခင်အားပေးကြတဲ့ပရိသတ်တွေတယောက်ချင်းစီကိုလည်းမို့ချစ်စုအများကြီးတင်ပါတယ်လို့မို့ဆုံးမပြောသွားသလိုပဲဒါတယောက်နဲ့တယောက်အမြင်မတူတဲ့အတွက်ကြောင့်မို့လို့မို့ချစ်တဲ့သူပဲဖြစ်ဖြစ်မို့မချစ်နိုင်တဲ့ဒါပရိသတ်တွေပဲဖြစ်ဖြစ်မို့ကတော့မို့ချစ်တဲ့ပရိသတ်တယောက်ရှိနေရင်အားပေးတဲ့သူတယောက်ရှိနေရင်အဲ့တယောက်အတွက်တော့အများကြီးဆက်ပြီးကြိုးစားတော့ပါမယ်လို့အဲမို့အစအကြေလှုပ်လာတဲ့အမှုညာလှုပ်တင်မှာရောအခုပြောသွားတဲ့အခြေအနေမှာရောအမားတွေပါခဲ့လို့ရှိရင်ပရိသတ်တွေသဘောမချတဲ့အခြေအနေပါခဲ့လို့ရှိရင်လည်းမို့ကတော့ချိုးပြီးတော့တရားနေပြီးတော့တောင်းပန်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါချစ်စမြိုက်တင်ပါတယ်